တို့ကကင်ရတယ်ပုံမှာလေပူပူဆွဲကူတော့မြန်ရှိတယ်ငွေငွေလုံးငွေတို့ငွေဘူးကင်ရတာလည်းပဲတက်တာပါမှာရှိပါတယ်ဒါပေမဲ့ဘာသွားပြီးတော့တွေ့လဲဆိုတော့ကျွန်တော်တို့ဒီ NGF ပါတီကဒုတိယအကြိမ်လွတ်တော်မှာတင်ထားတာရှိပါတယ်မူဆက်ကူအစ်တီရိုက်တဲ့အခါမှာမြို့သားကောင်းဆောင်ကြီးဘူဂျိုအောင်ဆန်းရဲ့တပ်ပုံနဲ့ချဲ့ပြီးဘူးအဲ့လိုရိုက်ဖို့တဲ့အစီအစဉ်ရှိပါလားလို့မေးတဲ့အခါမှာဒီမန္တလေးဝန်ကြီးဖြေကြတာဟာအဲတိတ်ပြီးတော့တိတိကျကျဖြေသွားတာမတွေ့ရဘူးအပြီးတော့တုံးမယ်မတုံးဘူးလည်းမတွေ့ရဘူးနိုင်ငံတကာမှာတုံးနေတယ်ရှိပါတယ်အခါအောက်လို့ဆိုတာဒါကြီးကဒီအမျိုးသားဒီနိုင်ငံတော်တစိုက်ဖြစ်တဲ့ချင်းသိဘုံနေတုံးတယ်လို့လည်းတုံးခဲ့တာရှိလို့ရှိတော့ဆင်းနေတယ်တုံးခဲ့တာရှိပါတယ်ပေါ့အမျိုးသားကောင်ကောင်ကြီးရဲ့ပုံကိုတုံးပါလို့ရှိပါသလားဆိုတာကိုအခုဖြေတဲ့ခါမှာအဲ့လိုမတင်မချဖြေသွားတဲ့အတွက်အခုထွက်လာတဲ့တပေါင်းနန်းငဆက်ကူဘုံကလည်းအမှန်တကယ်တော့အမျိုးသားကောင်ကောင်ကြီးဘူရုအောင်စံတတ်ပုံကိုတဘာပေါ်မှာရှိတဲ့နိုင်ငံတိုင်းဟာသူတို့အမျိုးသားကောင်ဆောင်တွေကိုဂုံပြုတ်ပြီးတော့ဟာဒီအိန္ဒိယမှာဆိုရင်မဟာတမဂန္ဒီအမေရိကန်မှာဆိုရှင်လားကျွန်တော်တို့ George Washington ဟာနောက်ပြီးအဲ့လိုပဲတရုတ်ပြည်မှာဆိုရင်မော်စီတုံးဟာဗီယက်နမ်မှာဆိုဟိုချီမင်းစတဲ့အမျိုးသားကောင်းဆောင်ကြီးတွေတပ်ပုံရိပ်တွေကိုအမှတ်အသားအဖြစ်ဂုဏ်ပြုပြီးထည့်ရအောင်မတွေ့ရတဲ့အတွက်အင်္ဂလိပ်အနေနဲ့ပါတီအနေနဲ့အတော်ပဲစိတ်သက်သာဖြစ်ရပါတယ်မူဆက်ကိုအတိတ်တခုထုတ်တယ်ဆိုတာစိတ်ကြိုက်ထုတ်လို့မရပါဘူးဘန်မှာရှိနေတဲ့ပုံကိုဖွယ်စီဒီရှိဝါရေးပညာရှင်တွေတွက်ချက်ပြီးတော့မှထုတ်တင်ထုတ်ခိုင်းလို့ထုတ်တယ်ဆိုတာဖြစ်ပါတယ်။ငွေလုံးငွေပမာဏလေပတ်တဲ့အထက်မှာဘယ်လောက်ကျိုးတဲ့အောင်ရှိမလဲ။အဲ side effect တွေဘာဖြစ်လာမလဲဆိုတာသူတွက်ချက်ပြီးဖြစ်ပါလိမ့်မယ်။အဲ့တော့ဒါမြမစီဝါရေးဟာအပြောင်းလဲရှိဥတည်နေတဲ့အတွက်ကြောင့်မလို့ဒီငွေတို့ဒီကြီးကြီးမကန်ရဘဲနဲ့ very handy ဖြစ်တဲ့အားမျိုးထုတ်ဝေပြီးတာအကောင့်နေလို့အငယ်ယူဆပါတယ်။မြန်မာနိုင်ငံပြည်သူတွေအတွက်အကျိုးရှိမဲ့ဟာကိုယူသွားနေလို့လဲမှန်းဆလို့ရပါတယ်။